မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွေသစ်ပါ DPP ရုံးမြင့်တန်ကြားနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြမရွရနှစ်တက်ကိုအသာတကြံပွဲတော်ကိုကုလသမဂ္ဂပညာရေးသိပ္ပံနယ်ယဉ်ကျေးမှုအဖွဲ့ UNESCO ကကမ္ဘာ drum မဲ့ယဉ်ကျေးမှုအမွေအနှစ်စင်းမှာတရားဝင်ထည့်သွင်းသတ်မှတ်လိုက်ပါတယ်ပါရာဂွေးနိုင်ငံအာဆွန်စီမြို့မှာဒီဇင်ဘာလ5ရက်ကကျင်းပတဲ့19ချိန်မြောက် drum မဲ့ယဉ်ကျေးမှုအမွေအနှစ်ညီလာခံအတွင်းတရားဝင်ဆုံးဖြတ်သတ်မှတ်ခဲ့တာဖြစ်ပါတယ်မြမရိုးရနှစ်တက်ကိုအတားတကြံပွဲတော်ကို UNESCO ရဲ့လူသားမျိုးနွယ်ဆိုင်ရာ drum ယဉ်ကျေးမှုအမွေအနှစ်စင်းမှာပါဝင်နိုင်ရေးအတွက်အဆိုပြုစာကို UNESCO drum ယဉ်ကျေးမှုအမွေအနှစ်ကော်မတီထံစစ်ကောင်စီတာသနာရေးနဲ့ယဉ်ကျေးမှုဥက္ကဋ္ဌဌာနလားကရှီအောင်သူတေသနာနဲ့မြို့သားပြားလိုက်ဦးစီးဌာနကနေ2023ခုနှစ်မတ်လ24ရက်နေ့မှာပေးပို့တင်သွင်းခဲ့တာပါတကြံပွဲတော်ဟာမြန်မာနိုင်ငံမှာအစီအကားဆုံးရိုးရနှစ်တက်ကိုပွဲတော်တစ်ခုဖြစ်ပေမဲ့2020ပြည်နှစ်ကစပြီးကိုဗစ်ကာယရောဂါနဲ့စစ်တပ်အာဏာသိမ်းမှုကြောင့်တကြံပွဲတော်ကိုအရင်လောက်စီကားအောင်မကျင်းပနိုင်တာ9နှစ်လောက်ရှိပြီဖြစ်ပါတယ်။တကြံပွဲတော်ဟာမြန်မာနိုင်ငံမှာအစောဆုံးတွေ့ရှိရပြီးပုဂံခေတ်ကလေးကရှိခဲ့တဲ့မှတ်တမ်းတွေကဖော်ပြနေတယ်လို့မြမရှီဟောင်သူတေသနာပညာရှင်တွေကထောက်ပြထားပါတယ်။နှစ်တကူတကြံပွဲတော်တွေကိုဧပြီလမှာကျင်းပလေရှိပြီးမြမအပြင်အင်းနီချင်းထိုင်း၊လာအိုနဲ့ကမ်ဘောဒီးယားနိုင်ငံ၊အိန္ဒိယနဲ့တရုတ်နိုင်ငံယူနန်ပြည်နယ်တို့မှာလည်းကျင်းပလေရှိပါတယ်။ထိုင်းနိုင်ငံရဲ့မဟာဆွန်ဂရန်လို့ခေါ်တဲ့တကြံပွဲတော်ကိုတော့ UNESCO ကကမ္ဘာအမွေအနှစ်စည်းဝင်အဖြစ်ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ6ရက်နေ့မှာအတည်ပြုကြေညာထားပြီးဖြစ်ပါတယ်ခင်ဗျာ။ဒီဇင်ဘာလ9ရက်နေ့မနက်9:00လောက်ကမန္တလေးတိုင်းမင်းချံမြို့နယ်လက်ဝဲရကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ခဲ့တာကြောင့်အဖို့တယောက်သေဆုံးပြီးပြည်သူတယောက်ဒဏ်ရာရရှိခဲ့တဲ့အပြင်နေအိမ်တစ်လုံးမှထိခိုက်ပျက်စီးခဲ့တယ်လို့မင်းချံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းကနေသိရပါဗျ။မြင်းချံမြို့ခြေဆိုင်စစ်ကောင်စီလက်အောက်ခံခမာယ15ကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်ထိခိုက်ဒေဆုံးခဲ့တာလို့ဆိုပါရယ်ခမာယ15ကနေဟာဝေဇာလက်နက်ကြီးနဲ့နှစ်ခါပြစ်တာတစ်လုံးကလဝဲရအမြောက်ပိုင်းကအိမ်တစ်လုံးပေါ်ကိုကျရောက်ပောက်ခွဲခဲ့လို့အသက်80အရွယ်အဖိုးတို့နေရာမှာနေဒေဆုံးပြီးရွာသားတို့လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြင်းချံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တက်က TVB ကိုပြောပါရယ်မနေ့ကနေ့လယ်နာရီခွဲလောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့မော်တော်ယာဉ်ကိုမြင်းချံမြို့အဝင်နားမှာမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေရောတည်ဆုံးခဲ့တယ်လို့မြင်းချံ Black Tiger MBT အဖွဲ့စီကနေသိရပါဗျာ။မကွေးတိုင်းရောတေတာထီလင်းမြို့ပေါ်မှာစစ်ရေးအရှိန်မြင့်တင်မှာဖြစ်တာကြောင့်ထီလင်းမြို့ပေါ်ကပြည်သူတွေကိုမျိုးရဲကနေအ мян ဆုံးထွက်ခွာပေးဖို့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဒီဇင်ဘာလ9ရက်နေ့ကအသိပေးထုတ်ပြန်ပါတယ်။ထီလင်းမြို့ပေါ်မှာနေထိုင်တဲ့ပြည်သူတွေအနေနဲ့စစ်ကောင်စီတပ်အခြေချတဲ့ထီလင်းမြို့ကိုစွန့်ခွာပြီးအမျိုးသားညီညွတ်ရေးအစိုးရထိန်းချုပ်နေမြို့တွင်မှရှိတဲ့ကျေးရွာတွေဘက်ကိုဒီဇင်ဘာလ31ရက်နေ့နောက်ဆုံးထားပြီးလာရောက်ခုလုံကြဖို့ဆိုပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောထီတွေကိုလည်းထီလင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကိုဆက်သွယ်ပြီးပြည်သူ့ရှင်ခွင်ကိုအလင်းဝင်ရောက်လာကြဖို့တိုက်တွန်းထားပါရယ်ပြည်သူတွေအတွက်တော့ကြေညာချက်မထုတ်ခင်ကလေးကမြို့တွေကထွက်လာတဲ့သူတွေနေထိုင်ဖို့နေရာချထားဖို့အတွက်စီစဉ်ထားကြောင်းတတ်မှတ်ထားတဲ့နေရာတွေမှာအဆင်မပြေဘူးဆိုရင်ရဲရွာတွေမှာနေဖို့လုပ်ပေးထားတယ်လို့ထီလင်းမြို့နယ်အနာဘတ်ချန်ပကပတာဝန်ရှိသူကပြောပါရယ်ဒါအပြင်ပြည်သူတွေကိုတော့ပါဖာကစီစဉ်ကြီးကြပ်သွားမှဖြစ်ပြီးလက်နက်ပါလာတဲ့ပြစောထီတွေကိုပါလာဖာထံကိုအနှံ့ပေးသွားမယ်လို့ဆိုပါတယ်။စစ်ရေးအရှိန်မြင့်တင်နေတဲ့အတွက်ထီလင်းမြို့ပေါ်မှာစစ်စင်ရေးတွေပုံမပြင်းထန်လာမှဖြစ်ပြီးတပ်မတ်ရဲ့အတွင်မျိုးတွေကထွက်ခွာလာခြင်းမရှိပါကနောက်ဆက်တွဲကိစ္စရပ်တွေကိုတာဝန်ယူမှာမဟုတ်ဘူးလို့ထုတ်ပြန်ထားပါတယ်ခင်ဗျာ။ပဲမျိုးစုံတင်ပို့မှု၈လအတွင်းတန်ချိန် 1.5 သန်းတင်ပို့ထားပြီးအမေရိကန်ဒေါ်လာ 1.5 ဘီလီယံရရှိထားတယ်လို့ပန်နန်အသင်းကထုတ်ပြန်ထားပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ခင်ဗျာ။2024-2025ဘန်ဒန်နှစ်အတွက်ပဲမျိုးစုံတင်ပို့မှုကိုတန်ချိန် 1.89 တန်လျာချပြီးတင်ပို့ပြီး၈လအတွင်းမှာ 1.5 တန်တင်ပို့ထားပြီးဖြစ်တာကြောင့်အဲ့ဒီကနေအမေရိကန်ဒေါ်လာ 1.5 ဘီလီယံရရှိထားတယ်လို့ပန်နန်အသင်းတာဝန်ရှိသူတယောက်ကပြောဆိုလိုက်ပါတယ်။လေပဲကြီး၃မျိုးတောင်မှပဲမပဲကတန်ချိန် 8 သိန်းကျော်တင်ပြီးွားပြီးပဲဒီသိန်းကတန်ချိန် 5 သိန်းနဲ့ဟိုဟာက2သိန်းခွဲလောက်ရှိတယ်ပဲသိန်းကအဲ့ကြတော့ဟိုဟာပေါ့တတန်းခွဲလောက်ထွက်တာတယ်ခမ်းမန်းကြီးဖြန်းမြတထောင်လောက်နဲ့ US ဒေါ်လာတထောင်လောက်နဲ့တက်ရင်ပဲ3မျိုးပါနေမယ်1.5ဘီလီယံဘိုးလောက်ဟိုဟာ export ပတ်စံရတာတော့နော်မြန်မာပဲမျိုးစုံတင်ပို့မှုမှာမပယ်ပဲဒီစိမ့်နဲ့ပဲစင်းကုံကအဓိကဖြစ်ပြီးကလပဲပဲလွန်းဖြူမြေထောက်ပဲထောပတ်ပဲပဲရင်ပဲကြီးပဲပုတ်မြေပဲနဲ့အခြားပဲမျိုးစုံစုစုပေါင်း18မျိုးကျော်ပါဝင်ပါတယ်ပြီးခဲ့တဲ့ဇူလိုင်လအထိစစ်ကောင်စီဟာထုတ်ပြန်ထားတဲ့စည်းရုံးတွေအရနေဆက်ကတင်ပို့တဲ့ပဲမျိုးစုံပမာဏကကျဆင်းသွားပြီးတန်ချိန်2000ကျော်သာတင်ပို့နိုင်ခဲ့ပါတယ်ပြီးခဲ့တဲ့ဗန္ဒာနှစ်အတွင်းနေဆက်ကတင်ပို့ခဲ့တဲ့ပဲမျိုးစုံပမာဏက
တန်ချိန်တသိန်း6000နီးပါးရှိခဲ့ပါတယ်ဒါကြောင့်တရုတ်နိုင်ငံစီးကွက်ကိုအဓိကတင်ပို့ခဲ့တဲ့ပဲဒီစိန်ကတရုတ်နယ်စပ်ဂိတ်တွေပိတ်သွားချိန်မှာဈေးနှုန်းတွေကျဆင်းခဲ့ပြီးမြန်မာထိပ်တန်းပဲဒီစိန်တွေထွက်ရှိရာခရမ်းသုံးခွာဒေသမှာမပဲတွေကိုပဲဒီစိန်ဆက်ခင်းတွေနေရာမှာအစားထိုးဆက်ပြုတ်လာကြပါတယ်ပဲဒီစိန်ကဟိုရော့ပြီးတော့ဒုဘက်မှာမပဲကဈေးကောင်းတော့မပဲကိုတော်တော်များများပြောင်းဆိုင်ကြတယ်ပဲဒီစိန်ကိုမပဲကိုအခုယာနဲ့ခြီးပြီးတော့ဒီကယာနဲ့ခြီးပြီးတိုးဆိုင်ကြတယ်အဲ့ဒီဒုဘက်ဒီမှာအိန္ဒိယနိုင်ငံကလည်းပဲတင်သွင်းခွင့်ကုတာတတ်မှတ်ချက်ကိုလာမယ့်2025ခုနှစ်မတ်လအထိတုံ့ပြန်ကြပါတယ်အခုနှစ်တွင်ပဲမျိုးစုံအုပ်စုထဲအဓိကတင်ပို့နေတဲ့ပဲစင်ကုန်ကိုအညာဒေသကတောင်သူတွေကအရင်နှစ်တွေကလိုအခြားတည်နှံတွေနဲ့ရောနှောဆက်ပြုတ်ထားတာမရှိပဲတည်တံဆက်ပြုတ်ထားကြသလိုရှမ်းပြည်တောင်ပိုင်းတကြောမှာလည်းပဲစင်ကုန်ကိုအများအပြားဆက်ပြုတ်ထားကြပါတယ်။ဒါပြင်အိန္ဒိယနိုင်ငံရဲ့လိုအပ်ချက်ကြောင့်ပဲစင်ကုန်ကို Open Generalizing အထွေထွေခွင့်ပြုမိန့်ပေးထားတဲ့အတွက်အခုနှစ်မှာလည်းပဲစင်ကုန်တွေဈေးကောင်းရနိုင်တယ်လို့ပဲကုန်တွေကခန့်မှန်းထားကြပါတယ်။ပဲမျိုးစုံကစပားဆိုင်ဧကပီးရင်ဒုတိယအများဆုံးဆက်ပြုတ်နေတဲ့တည်နှံဖြစ်ပေမဲ့ဒီတွင်စားသုံးမှုနေပြီးအိန္ဒိယနဲ့အခြားပြည်ပနိုင်ငံတွေကိုအများဆုံးတစ်ပို့နေတာဖြစ်ပါတယ်ကျွန်မဟန္နာပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ